Taiwan dua energi timan thare di Asia tahu nasi macam Pride aga punya thare sekarang mah lapu ni apa? Di bawah ni juga Taiwan di jalan siang sekarang ni petaya je tidak ni jepo kuda ni bu di segu senaga Taiwan macam parking kerja lu seni ye kuni ni jodoh pinjaman thaya lah pide lu nasi macam Pride aye Taiwan kan kumiu aga piawa le nasi macam Pride aga punya thare segu senama tanya ya ia taru pin. แต่จีอยู่ในกลิ่นเงยตัวป่ายีโบซีกุตันในผู้ป่าเวงกุ้งสาวในกลิ่นมวยในผู้ป่าซีซินปีทาร์เรลูกุมิวกับเปียวบ่เลยจุดนี้แล้วเนาะฉันรู้ว่าเราเนี่ยกูดีไปคุยอะไรกับบ่ยี่จีเดอุตส่าห์อยู่ฉันรู้ดีตัวเตยามะฮาริบาลีสุยฉันรู้ว่าตัวเตยอะไรเด้ปีนที่สองเนี่ยมีอยู่ฉันรู้ว่ากูเนี่ยกูดีเลเทอร์เทปีอะไรเด้ปีนที่ว่าเนี่ยสบิโรอ๋อมันก็จุดนี้แล้วบ่ไอปีโรดีที่ใกล้ใกล้ยาเดลีโรฉันรู้กู สิ่งเดียวที่เรามีอะมาฉันรู้ว่าที่ชาลีกูที่ยี่บกุตามุลลูลูกเบบีโรมาจีมาเรอุสัยจารอฉันรู้ดีมาคุ้นเส้นดีลูกเสียชีวิตแล้วฉันรู้ดีมาบอกลูกบีฉันรู้กูแต่ยาอีโรเนเนตตาเรดีเดียวกูน้องบีลูกยาเนียตันยาวิฉันรู้ตันยาวิโรช่วยเปล่ามีโรสิ่งเดียวมุสลิมลูกบีนี่ไปที่ผมอยู่ประมาณไต้หวันพี่ป้าบีน้องป้าแต่ยาติดตาแข่งงานเสียนี่ป้าป่าวเองกูเป็นสามีคนเนี่ย ที่บ่ได้ทักเห็นเรียกชื่อเจ้ากูสิกุตาปีนายเก็บบิลล์สบายเลยแต่เพื่อนจะมาแล้วในจีนเรียกจ้างแต่ใครไม่รู้จ้างแต่ยาตาดีกูแต่เนี่ยจ้างกันเนี่ยมาจากขนาดตัวยาวเกือบทุกหลักแก้วเลยถ้าเป็นแต่เพื่อนจะลาในเนี่ยด้วยสีวารีเปล่าหน้าหน้ามูสีวารีชิบกุญย์ล้วนดีไปเลยอ่าที่นี่ก็รอดาเลสิลล์ล้อเสร็จแต่เพื่อนที่เห็นเนี่ยตาที่บ่มีนาฬิกาไว้กันชีวิตกูมาบุ๋นเนาะเลสิลล์ล้อเสร็จแล้วก็ที่บ่มีเท่านี้ไปรอดาแล้วในจ
ရတဲ့လူနာတွေပေါ့နော်ဒီအရတားလူနာတွေကိုဒီနေစီမချာပရိုက်တာတည်းရနေပြီးတော့ဥစည်းဆောင်ပြီးတော့တက်ရှင်းလာလာဆိုပြီးဒီညမှာလာရောက်ပြီးတော့အချိန်ချတယ်ပေါ့နော်ယာယီစီကံလေးဖွင့်ပေးထားတဲ့နေရာလေးဖြစ်ပါတယ်ဖြစ်တယ်ပေါ့နော်ဆိုတော့ဒီညမှာဒီလူနာတွေပြည့်စီပေးချောင်းတွေအများပြားကိုကျွန်တော်လမ်းတစ်ချောင်းမှာကျွန်တော်တွေ့ခဲ့ရတယ်ပေါ့နော်ဆိုတော့ဒီကအခြေအနေတွေကိုကျွန်တော်တင်ဆက်ပေးသွားမှာဖြစ်ပါတယ်ဒီဘောမျိုးမျိုးချစ်ရနေဒေါ်အင်းနောင်ဟာပြီးခဲ့တဲ့အော်ဂိုလာ၁၀ရက်နေမှာတိုက်ပွဲဖြစ်ပွားနေခြင်းသူတို့ရဲ့နေအပေါ်မှာလက်နေကြီးထိမှန်ပြီးသူမရဲ့မြို့သားဖြစ်သူဆိုင်းတောင်းဟန်ဆိုသူပွဲချင်းပြီးတည်ဆုံသွားခဲ့ပါတယ်ဒါအပြင်ဒေါ်အင်းနောင်လည်းလက်နေကြီးစထိမှန်ပြီးဒဏ်ရာထားသလိုအမေဖြစ်သူနဲ့အကိုဖြစ်သူတို့ကလည်းဒဏ်ရာအပြင်းထန်ကိုစီရရှိခဲ့ပါတယ်လက်ရှိမှာဒဏ်ရာရထားတဲ့ဒေါ်အင်းနောင်တို့မိသားစုဟာနေစီမချပရိုက်တာကဖိနစ်ထားတဲ့ဈေးကူစင်တာတစ်ခုမှာဈေးကူတမှုခံယူနေကြပါတယ်ဟိုပြောမရအောင်သူတို့ကူညီပေးရရှင်အမျိုးဒီဆရာဝန်ဘက်ကဆေးဝါးကအစအမျိုးပြီးတော့စာဝတ်စာဝတ်နေရေးအတွက်အကုန်လုံးစီစဉ်ပေးတယ်ရှင်ဘာမှပူစရာမလိုရှင်အာဟုတ်ဟုတ်မရတော့အကုန်လုံးစီစဉ်ပေးတယ်ရှင်ဟုတ်နေစီမချကဖွင့်လှစ်ထားတဲ့ဆေးကုစင်တာမှာဒီဘောမျိုးခံနေပြင်ထပြေတင်းချောင်းသွားကြတယ်ယာနဲ့ချီစီပေးချောင်းတွေတွက်လဲထောက်ကူတွေဖြစ်စေခဲ့ပါတယ်ဒီဘောမျိုးကိုပြီးခဲ့တဲ့အော်ဂိုလာ၁၀ရက်နေ့ကစပြီးတော့ TNA နဲ့ပူပေါင်းတပ်ဖွဲ့တွေကတိုက်ခိုက်နေတာဖြစ်ပြီးလက်ရှိမှာဒီဘောမျိုးကို TNA ကထိန်းချုပ်နိုင်ခဲ့ပြီဖြစ်ပါတယ်စစ်ကောင်စီရဲ့ချင်းမြင်တရင်903 904နဲ့ချင်းလင်းတရင်23တပ်တို့ကိုထိုးစစ်ဆင်တိုက်ခိုက်နေပြီးတိုက်ပွဲတွေလည်းဆက်လက်ပြင်းထန်နေပါတယ်စစ်ကောင်စီတပ်ဘက်ကလည်းတိုက်ပွဲဖြစ်ပွားတဲ့နေရာတွေနဲ့မြို့တွင်းတွေကိုဝိုင်းထွက်နဲ့ဂျက်လီရင်တွေအုံပြုပြီးဘုံးစတိုက်ကျင်းနေပါတယ်ဒီကနေ့အောက်ကူ9ရက်နေ့ကနေမနေ့အောက်ကူ15ရက်နေ့ထိလက်နေကြီးနဲ့လေးချောင်းတိုက်ခတ်မှုတွေကြောင့်ရွှေပြည်မြေကရရှိထားတဲ့စင်းတွေရဒီဘောမျိုးမှာရတ္တ15ဦးတေဆုံးပြီး48ဦးထပ်မံဒီကိုက်တန်ရရခဲ့ပါတယ်။ဒါပေမဲ့ကြောင့်ဒီဘောမျိုးခံအားလုံးဒီပါနီးစပ်ရာကြေးရတွေနဲ့မန္တလေးစားရတဲ့နေရာတွေမှာထွက်ပြေးတိမ်းရှောင်နေကြပြီးအိမ်ဆောက်တွေနဲ့ပတ်စံမတက်နိုင်တဲ့ဒေသခံတွေလောက်တာမြို့ထဲမှာကျန်နေခဲ့တာဖြစ်ပါတယ်ခင်ဗျာ။ကျွန်တော်ကမိုင်းနိုင်ပါ